အားလုံးပဲမင်္ဂလာပါဘောမြတ်မာချန်နယ်ကနေပြီးတော့ပြန်လည်ကြိုဆိုပါရစေတကယ်အပြင်အဖြစ်ရတွေ့ဟာစိတ်ကူးရဲ့ဝတ္ထုတွေရထက်ပုံပြအစမ်းကျယ်တက်ပါရစေကျိုးစားရုံကန်ရင်လည်းဘဝကိုတိဆောက်ခဲ့ကြတဲ့ဘလုံးသမားတွေဆိုတာဘဝမှာအများပြရှိခဲ့ပူပါရစေအင်ဂျီယာမဲ့ဘဝရစေစစ်ပေးဆောင်ဘဝတွေကနေရုံကန်ခဲ့ကြပြီးထိတ်တန့်နာမည်ကျော်တွေဖြစ်လာခဲ့ကြတဲ့ကစားသမားများစွာရှိပါရစေင
Barcelona အသင်းရဲ့လူငယ်ကျယ်ဝန့်ကစားသမားဖြစ်ရည်တည်နေတဲ့ Ansu Fati အကြောင်းကိုတက်ဆက်ပြတော့မှာဖြစ်ပါတယ်2019ခုနှစ်ဩဂုတ်လ25ရက်နေ့မှာဘာစီလိုနာအသင်းရဲ့လူငယ်ကစားသမားလေးတယောက်ဟာအသင်းအတွက်အရေးပါတဲ့ဂိုးတစ်ခုကိုသွင်းယူပေးနိုင်ခဲ့ပြီးသတင်းမီဒီယာရဲ့အယုံဆန့်မှုကိုရရှိခဲ့တာပါနောက်ထပ်ပွဲစဉ်တွေမှာလည်းအဆိုပါကစားသမားလေးဟာပွဲထွက်ခွင့်တနေရာရခဲ့ပြီးကနဝင်ကစားသမားကြီးမက်ဆီနဲ့အတူတူအသင်းရဲ့တိုက်စစ်ကိုဦးဆောင်ကစားပေးနိုင်ခဲ့ပါတယ်ဒီကစားသမားလေးကတော့စပိန်နိုင်ငံသားခံယူထားတဲ့ခြားတိတ်လေးအန်ဆိုဖာတီပဲဖြစ်ပါတယ်အခုအချိန်မှာတော့ဖာတီဟာမက်ဆီနောက်ပိုင်းလာမာစီယာရဲ့အကောင်းဆုံးထုတ်ကုန်တစ်ခုဖြစ်တယ်လို့သတ်မှတ်ခြင်းခံထားသူတဦးပဲဖြစ်ပါတယ်။ဒါပေမဲ့ဖာတီဟာဒီလိုကစားသမားဘဝကိုအလွယ်တကူနဲ့ရောက်ရှိလာခဲ့တာတော့မဟုတ်ပါဘူး။ဖာတီကိုအာဖရိကတိုက်ရဲ့အစင်းရဲတွဲနှစ်လရဲ့နိုင်ငံကလေးတစ်ခုမှာဝေဖွားခဲ့ပြီးတော့ငယ်စဉ်ဘဝဟာအင်မတန်ကောမှအကြမ်းတမ်းခတ်ခဲခဲ့တာပါ။အလုပ်ကိုင်းမရှိဘဲနဲ့စစ်ဘေးရှောင်နေရတဲ့ဖခင်ဖြစ်သူဟာနောက်ပိုင်းမှာနယ်စပ်ကနေတဆင့်ဖာတီတို့မိသားစုလေးကိုခေါ်ပြီးထွက်ပြေးသွားခဲ့ကြပါတယ်။နောက်ဆုံးမှာတော့ကံကောင်းစွာနဲ့ပဲစပိန်နိုင်ငံကရွှေပြောင်းဒုက္ခသည်အများစုနေထိုင်တဲ့ဆီဗီလာမြို့လေးကိုရောက်ရှိလာခဲ့ပါတယ်။အဲ့ဒီကာလကဖာတီဟာအသက်9နှစ်အရွယ်သာရှိသေးတဲ့ကလေးတစ်ယောက်ဖြစ်နေခဲ့ပါသေးတယ်။ဖခင်ဖြစ်သူကဘောလုံးသမားပွားနဲ့အသက်မွေးကြောင်ပြုတ်ဖို့ကြိုးစားခဲ့ပေမဲ့ဘောလုံးမှာပါရီမပါခဲ့တာကြောင့်အပျော်ရမ်းလေးတယ်မှသာကစားရင်းနဲ့အချိန်ကုန်နေခဲ့ပါတယ်။ဒီနေ့မှာတော့အလုတ်ခံအေဂျင်စီကနေတဆင့်မြို့တော်ဝင်ရဲ့ကားဒရိုက်ဘာဖြစ်အလုတ်ရခဲ့ပါတယ်။ဒါဟာဖာတီလေးအတွက်ဘဝမှာအပြောင်းလဲဖြစ်ခဲ့ရတာပေါ့။ဖခင်ဖြစ်သူရဲ့အလုတ်ကြောင့်ဖာတီတို့မိသားစုတွေဟာကိုပန်းအင်ယာလေးနဲ့နေခွင့်ရခဲ့ပါတယ်။ပို့ပြီးတော့ကံကောင်းသွားတာကဖာတီတို့မိသားစုတွေဟာမြို့ရဲကလူတွေအားလုံးဘောလုံးကစားတဲ့နေရာနဲ့ကလျက်ရှိနေကြတာပါ။ဖာတီလေးဟာဒီဘောလုံးကွင်းထဲမှာပဲအမြဲအချိန်ကုန်နေတတ်ပါတယ်။လူကုန်တဲ့သားသမီးတွေကြားထဲမှာအာဖရိကကပြောင်းလာတဲ့လူမဲလေးဟာစွန်ရင်တော့အချိန်ပလာနဲ့ဘောလုံးကစားခဲ့ရပါတယ်။ဒါပေမဲ့အစင်းရဲမွဲတည်ခြင်းကဖာတီရဲ့ဘောလုံးပါရမီကိုရတက်နိုင်ခဲ့ခြင်းမရှိပါဘူး။ဖာတီဟာဘောလုံးကစားတဲ့ကလေးတွေထားထဲမှာပေါပူလာဖြစ်လာခဲ့ပြီးတော့နှစ်ဖက်ခွဲကန်ကြတဲ့အခါတွေမှာသူ့ကိုအလူရက်ခေါ်ဖို့လှုပ်တက်ကြပါတယ်။ဒီနေ့မှာတော့စီဗီလာအသင်းရဲ့ကင်းထောင်တယောက်ကဒီနာပတ်ဝန်းကျင်မှာနမဲကြီးနေရဲ့လူမဲပေါ့ဆာလေးတယောက်ကိုလာရောက်အခဲခတ်ပြီးတော့တခါတည်းစာချုပ်ချုပ်ဆိုပြီးအသင်းအကယ်ဒမီကိုခေါ်ဆောင်သွားပါတယ်။စီဗီလာအသင်းရဲ့လူငယ်အကယ်ဒမီမှာတောက်ပနေတဲ့အာဖရိကန်ကျဲပွင့်လေးဟာဆိုရင်တော့ဘာစီလိုနာအသင်းနဲ့ရီယယ်မက်ဒရစ်အသင်းတို့ကအပြိုင်ဆိုင်ကန်လန်ခဲ့ပါတယ်။ဒါပေမဲ့ဖာတီရဲ့ဖခင်ဖြစ်သူကဘာစီလိုနာအသင်းကိုရွေးချယ်ခဲ့ပါတယ်။ဖခင်ဖြစ်သူကရီယယ်အသင်းကပုံမှန်များပြားတဲ့ငွေကြေးပမာဏတစ်ခုနဲ့ကန်လန်ခဲ့ပေမဲ့ဘာစီလိုနာအသင်းကအခြားပြားတဲ့လူငယ်စီမံကိန်းကိုပို့ပြီးအသဘောကျတာကြောင့်ဘာစီလိုနာအသင်းကိုရွေးချယ်ခဲ့တာဖြစ်တယ်လို့ရှင်းပြခဲ့မှုပါတယ်။လာမာစီယာကိုရောက်ပြီးတော့တိတ်မကြခဲ့မှာပဲ။ဖာတီနဲ့အစီနီယာကိုသမားကြီးဗဲဒက်တို့တွေ့ဆုံခဲ့ပြီးနွမ်းမနေရဲ့ဘောလုံးကန်ဖနက်စီးထားတဲ့ခြေထည်လေးကိုကိုသမားကြီးကသတိထားခဲ့မိပါတယ်။နောက်ပိုင်းမှာတော့ဖဲဒက်ဟာဖာတီတို့ဖနက်အစ်တတရင်လက်ဆောင်ပေးခဲ့မှုပါတယ်။ဒါဟာအခက်ခဲတွေကြားထဲမှာရုန်းကန်နေရတဲ့အန်ဆိုဖာတီအတွက် Oasis ကလေးတစ်ခုဖြစ်မယ်လို့ဆိုနိုင်တာပဲဖြစ်ပါတယ်။တစ်စုံနဲ့တစ်ခုအကြာလာမာစီယာအကယ်ဒမီရဲ့အစမ်းသက်စစ်ဆေးမှုတွေကိုဖြေဆိုနိုင်ခဲ့ပြီးမှတော့ဖာတီဟာလာမာစီယာအကယ်ဒမီရဲ့အလားအလာအရှိဆုံးကစားသမားတစ်ယောက်ဖြစ်ပြီးမက်ဆီကအလွန်မှာတောက်ပလာမဲ့ဘာစီလိုနာကျဲပွင့်အဖြစ်သတ်မှတ်ခြင်းခံထားရပါတယ်။မက်ဆီပုံစံအတိုင်းလိန်ခေါက်နဲ့အတွန်းတိုက်တွေမှာဖာတီဟာကျွမ်းကျင်ပြီးတော့အဆုံးသတ်စိတ်ထားရတဲ့တိုက်စစ်မှုတစ်ဦးပဲဖြစ်ပါတယ်။အသင်းရဲ့အားထားရတဲ့ကစားသမားတွေထွက်ခွာသွားပြီးရဲ့နောက်ပိုင်းမက်ဆီတယောက်ထင်ရုံးကန်နေရတဲ့ဘာစီလိုနာအသင်းရဲ့တိုက်စစ်မှာအန်ဆိုဖာတီဟာတက်ကင်ကျိုးလေးချောင်းဖြစ်လာခဲ့ပါတယ်။ဒါအပြင်ဖာတီဟာလာလီဂါသမိုင်းတစ်လျှောက်မှာအသက်အငယ်ဆုံးဂိုးသွင်းနိုင်သူစပိန်နိုင်ငံအတွက်အငယ်ဆုံးဂိုးသွင်းနိုင်သူအစားရှိရဲ့စံချိန်ကောင်းတွေကိုလည်းပိုင်ဆိုင်ထားပြီးပဲဖြစ်ပါတယ်။ဒါပေမဲ့ကန်ဇမာကဖာတီကိုထပ်ပြီးတော့နှိပ်စက်ခဲ့ပါတယ်။ဖာတီဟာပြီးခဲ့တဲ့ဘောလုံးရာသီတစ်ခုလုံးမှာဒူးဒဏ်ရာကြောင့်အနားယူခဲ့ရပြီးကစားကွင့်ရောက်ဖို့ရုန်းကန်နေခဲ့ရပါတယ်။ဒီခက်ခဲတွေဟာခြေပလာနဲ့ဘောလုံးကစားခဲ့တဲ့အခြားတိတ်ငယ်လေးရဲ့စိတ်ဆန္ဒနဲ့ကြိုးစားမှုကိုတော့ရပ်တန့်လို့မရခဲ့ပါဘူး။အနားယူနေတဲ့အချိန်မှလည်းဖာတီဟာအကောင်းဆုံးလေးချက်နေခဲ့ပြီးတော့အကောင်းဆုံးပုံစံနဲ့ပြန်လာခဲ့မယ်လို့ပရိသတ်တွေကသတင်းစကားပါခဲ့ပါတယ်။ဒါကြောင့်မလို့အင်ဂျီယာမဲ့ဘောလီကနေကနဝင်ကစားသမားကြီးမက်ဆီနဲ့အတူတွဲဖက်ကစားကွင့်ရလာတဲ့အန်ဆိုဖာတီတယောက်သူ့ဘောပြိတ္တတွေမျောလင့်ထားတဲ့အတိုင်းအကောင်းဆုံးစွမ်းဆောင်ပြသနိုင်မလားဆိုတော့စောင့်ကြည့်သွားရမှာပဲဖြစ်ပါတယ်။ဟုတ်ကဲ့ပါကျွန်တော်ရဲ့ဘောမြမာ channel ကနေပြီးတော့အခုလိုအားကစားသတင်းတွေကိုအမြဲတင်ဆက်ပေးမှာဖြစ်တဲ့အတွက်ပြိတ္တတွေအားလုံးကစောင့်မျှော်ရှုစားအားပေးနိုင်ပါတယ်။